အဆူရောရွေရွေရဲ့ချစ်လိုက်ပြလိုက်အေဗန်ပရိုမိုရှင်ဘွဲကိုမတ်လ18ရက်နေ့ကလဲရန်စင်တာမှာပြင်ပပြုလုပ်ခဲ့ပြီးအဆူရောရွေရွေထက်မွန်မင်းရတူပိုင်လူခေစတဲ့အမှုပညာရှင်တွေကဖျော်ဖြေပေးခဲ့ကြပါတယ်။အဆူရောရွေရွေကတော့သူ့ရဲ့ချစ်လိုက်ပြလိုက်အေဗန်တဲ့ကတဲ့ချင်းတွေကိုပြည်သက်တွေအနေနဲ့ကြော်ပြီးနားထောင်စရာမလိုတော့အောင်အားထုတ်ထားတယ်လို့ဆိုပါတယ်။ပရမခွေတုံးကကြတော့ဟောပေါ့နော်ကိုကြိုက်တာရောကိုကြိုက်တာမြင်ရတယ်ပေါ့နော်ရွေရွေဆိုလို့ရှိရင်အချင်းအေးလေးဆိုရတဲ့အဲ့လိုမျိုးလေးပဲမြင်ကြတယ်အခုကကြတော့ပရိသတ်တွေအကြိုက်မဲ့ပုံစံလေးရောပြီးတော့ရွေကပေါ့ကြိုက်တယ် R&B ကြိုက်တယ်အဲ့ဒီပုံစံမျိုးလေးအများကြီးပါထားတယ်ပြီးတော့ trap music လေးလည်းပါထားတယ်ပေါ့နော်အဲ့ဒါကြောင့်မလို့ပရိသတ်တွေဒီဘုတ်မှကြော်ကြအောင်လောင်းလို့ကြိုက်မယ်လို့ထင်ပါတယ်ဟုတ်ဒီ promotion ပွဲမှာအပြည့်ပြည့်ပြည့်ပေးတဲ့မိသူပိုင်ကတော့ရွေရွေရွေအဗန်အောင်မြင်ဖို့အခုလိုဆုတောင်းပေးလိုက်ပါတယ်မရွေဒီဒူရွေပေါ့နော်ဒီစစ်လိုက်ပြလိုက်ဖွေကိုမင်းကလေးတွေရောယောက်ျားလေးရောအချိန်နိမ့်မဲ့အခုတပြည့်ဖြစ်မယ်လို့ကျွန်တော်ကတော့ယုံကြည်ရတာအဲကျွန်တော်ဆိုရင်သူပေးရအခုချိန်ဒီကောင်းမှနားထောင်တာတရားမှမပြည့်သေးဘူးနားထောင်ရင်ကောင်းတော့အလွတ်တော်ရရနေပါတော့မရရလည်းနောက်ထပ်အခွေနိုင်ဖတ်နိုင်ပါသေးလို့ဆုတောင်းပေးပါပြီးတော့ဒီထက်မှလည်းအောင်နေစေချင်တယ်ဗျာအများကြီးကြိုးစားခဲ့ရပါတယ်ဘာလို့လဲဆိုတော့ဒီကြားထဲမှာဘယ်လိုမျိုးဘယ်လိုပြောမလဲဟိုတချင်းအဆိုးတော့မလုပ်တော့ဘူးဆိုပြီးတော့လည်းစဉ်းစားခဲ့တယ်ပြီးတော့နေခဲ့တဲ့အချိန်လည်းအများကြီးရှိပါတယ်ဒါကြောင့်အခု3နှစ်လောက်ကြာမှပြန်ပြီးတော့ထပ်ပြတဲ့အတွက်ပြည်သက်ကြီးလည်းအားပေးပါအောင်ရွေးပို့ပြီးချစ်ပေးပါ